カバオちゃん完全にあげさしまなせんが。タウラシン、ピアタケンガレ、ヨウジャディ、ディオティマニガン、トゥニトドア、アトウマゴ、トゥポ、ナロウミホ、アチェンシロムイ。タウラシン、ピアタケンディ、ミトレイサンドネ、モーカウンゲンヘアパウンドゴ、ミピン、パンゼンドムピリン、ルディ、アペド、コウォタモミゴ、ティジェンガ、ルシアド、サンゲロムイ。ルディレ、アテシンド、တရဝအပေါင်းတို့ကိုခေါ်ဝေါ်သမုတ်တီအတိုင်းနာမည်အသီးသီးရှိကြ၏ထို့သို့လူသည်တားရင်အပေါင်းတို့ကို၎င်းမိုးကောင်းကင်ငှက်အပေါင်းတို့ကို၎င်းတားရဲအပေါင်းတို့ကို၎င်းအမည်ပေး၍မှဲ့လေ၏သို့တော်လည်းလူနှင့်တော်သောအထောက်အမှမပေါ်မရှိသေးထိုအခါထာဝရရှင်ဘုရားသခင်သည်လူကိုကြီးသောအိတ်ချင်းဖြင့်အိတ်စေတော်မူ၍လူသည်အိတ်ပျော်စဉ်နယုတ်ချောင်းကိုဘုရားသခင်ထုတ်ပြီးလျှင်ထိုအယုအစားအသားကိုစစ်ဆတ်စေတော်မူ၏။ဒါရအရှင်ဘုရားသခင်သည်လူတဲကထုတ်သောနယုတ်ဖြင့်လူမိမကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏။လူကလည်းယခုဤသူသည်ငါအယုတဲကအယုငါအသားတဲကအသားဖြစ်၏။လူတဲကထုတ်သောကြောင့်သူကိုလူမိမဟုခေါ်ဝေါ်အပ်သည်ဟုဆိုလေ၏ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်မွန်း၌မိဝဲသဖြင့်ထိုသူတို့သည်တသားတကူသည်ဖြစ်ရလိမ့်မည်ထိုသူလင်မယားနှစ်ဦးတို့သည်အဝတ်မှုပဲနေ၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြ၏ကဘောချံခန်းကြီးတူငွေဒီထာဝရအရှင်ဘုရားသခင်ဖန်ဆင်းတော်မူသောမြေတိရိစ္ဆာန်တကားတို့ထက်လိမ္မာသည်ဖြစ်၍မိမအားတင်တို့သည်ဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုမစားရဟုဧကံစင်စစ်ဘုရားသခင်မိန့်တော်မူသလိုဟုမေး၏မိမကလည်းငါတို့သည်ဥယျာဉ်၌ရှိသောအပင်တို့၏အသီးကိုစားရသောအခွင့်ရှိ၏။ဥယျာဉ်အလယ်၌ရှိသောအပင်၏အသီးကိုကတင်တို့သည်မကင်မစားဘဲနေကြလော။သို့မဟုတ်လေမီဟုဘုရားသခင်အမိန့်တော်ရှိသည်ဟုမွေအားဆို၏။မွေကလည်းတင်တို့သည်ဧကံအမှန်သိရမည်မဟုတ်။အကြောင်းမူကားထိုအသီးကိုစားသောနေ့၌တင်တို့သည်မျက်စိပွင့်လင်းလျက်ကောင်းမကောင်းကိုသိ၍ဘုရားသခင်ကဲ့သို့ဖြစ်ကြလက်တန့်ဒီကိုဘုရားသခင်တည်တော်မူသည်ဟုမိမအားဆို၏ထိုအပင်သည်စားပွေကောင်းခြင်းအစင်းလဲလှခြင်းပညာတိုးပွားစေလိုသောကနှစ်သက်ဖွယ်သောအပင်ဖြစ်ခြင်းကိုမိမသည်မြင်လျင်အတီးကိုယူ၍စား၏မိမိခင်မွန်းအားလဲပေး၍သူသည်လဲစား၏ထိုသူနှစ်ယောက်တို့သည်မျက်စိပွင့်လင်း၍မိမိတို့၌အဝတ်အချီးစီရှိသည်ကိုသိမြင်လင်မိမိတို့ဝတ်ရံဖို့တင်မောတဖန်းပင်အရွက်တို့ကိုချုပ်ဆက်၍ခါးစည်းကိုလှုပ်ကြ၏နေအေးသောအချိန်တွင်ထိုဥယျာဉ်၌ထာဝရအရှင်ဘုရားသခင်ကြွတော်မူသောအတန်ကိုလူလင်များတို့သည်ကြားလျင်အထံတော်မှလွတ်ချင်းကဥယျာဉ်အပင်တို့တွင်ပုန်းကွယ်လျက်နေကြ၏ထာဝရအရှင်ဘုရားသခင်ကလည်းတင်ဒီအဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏လူကလည်းဥယျာဉ်၌ကိုတော်ဤအတန်ကိုကျွန်တော်ကြားလျင်အဝတ်ချီးစီးရှိသောကြောင့်ကြောက်၍ပုန်းလျက်နေပါသည်ဟုလျှောက်လေ၏ဘုရားသခင်ကလည်းတင်၌အဝတ်အချီးစီးရှိသည်ကိုတင်အားအဘယ်သူပြောသနည်းမစားရဟုငါပညတ်သောအပင်ဤအသီးကိုစားပြီလောဟုမေးတော်မူ၏လူကလည်းကျွန်တော်၌အပေးတော်မူသောမိမသည်ထိုအပင်၏အသီးကိုပေး၍ကျွန်တော်စားမိပါသည်ဟုလျှောက်လေ၏။ဒါရရှင်ဘုရားသခင်ကလည်းတင်းသည်အပေတို့ပြုပြီးသည်ဟုမိမအားမေးတော်မူလျင်မိမကမွေသည်ကျွန်တော်မကိုလှဲ့စား၍ကျွန်တော်မသည်စားမိပါပြီဟုလျှောက်လေ၏။ဒ
ထာဝရရှင်ဘုရားသခင်သည်မွေကိုခေါ်၍တင်းသည်ဤအမှုကိုပြုသောကြောင့်သားယင်သားရဲ့အပေါင်းတို့ထက်ကျိန်ချင်းကိုခံရ၏တင်းသည်ဝမ်းဖြင့်သွား၍မြေမှုန့်ကိုတသက်လုံးစားရမည်တင်းနှင့်မိမကို၎င်းတင်းဤအမျိုးနွယ်နှင့်မိမ၏အမျိုးနွယ်ကို၎င်းငါသည်ရံညိုးဖွဲ့စေမည်သူသည်တင်းဤခေါင်းကိုကျိတ်လိမ့်မည်တင်းသည်သူ၏ဖနှောင့်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏မိမကိုလေတင်၌ကိုဝန်ဆောင်ခြင်းဝေဒနာကိုငါအလွန်များပြားစေမည်ပင်မန်းစွာဝေဒနာကိုခံ၍တားဖွာရမည်ကိုခင်မွေးအလိုတို့လိုက်၍သူ၏အုပ်ဆိုးခြင်းကိုလည်းခံရမည်ဟုမိန့်တော်မူ၏ယောက်ျားကိုလည်းထိုအပင်၏အသီးကိုမစားရဟုငါပြညတ်တော်လဲတင်းသည်မယား၏စကားကိုနားထောင်၍စားမိသောကြောင့်မြည်သည်တင်း၏အတွေ့ချိန်ချင်းကိုခံလျက်ရှိမြေဤအသီးကိုတသက်ပတ်လုံးပင်ပန်းစွာစားရမည်စူးပင်အမျိုးမျိုးတို့ကိုလည်းတင့်အဖို့မြေပေါက်စေမည်လယ်၌ဖြစ်သောဟင်းသီးဟင်းရွက်တို့ကိုတင်စားရမည်တင်ထွက်ရမြေတို့မပြန်မီတိုင်အောင်တင်ဤမျက်နှာမှချွေးထွက်လျက်အစာကိုစားရမည်အကြောင်းမူကားတင်သည်မြေမှုန့်ဖြစ်၍မြေပုံတို့ပြန်ရမည်ဟုမိန့်တော်မူ၏သောကလူသည်မိမိမယားကိုအေးဝအမိဖြင့်မှဲ့လေ၏အကြောင်းမူကားသူသည်အသက်ရှင်သောသူအပေါင်းတို့၏အမိဖြစ်သည်ထာဝရရှင်ဘုရားသခင်သည်လည်းလူလင်မယားဖို့တရေဖြင့်ဝတ်လုံကိုလုပ်၍ဝတ်ချုံစေတော်မူ၏ထာဝရရှင်ဘုရားသခင်ကလည်းလူသည်ငါတို့တွင်တပါးပါးကဲ့သို့ဖြစ်၍ကောင်းမကောင်းကိုတိတတ်၏ယခုမှသူသည်ထာဝရအသက်ကိုရခြင်းကလက်ကိုဆန့်လျက်အသက်ပင်ဤအသီးကိုယူ၍မစားသင့်ဟုမိန့်တော်မူ၍လူသည်မိမိထွက်သောမြေ၌လောက်ရမည်အကြောင်းသာရရှင်ဘုရားသခင်သည်အေဒင်ဥယျာဉ်ထဲကလွတ်လိုက်တော်မူ၏ထိုသို့လူကိုနှင်ထုတ်ပြီးလျှင်အသက်ပင်လမ်းကိုဆောက်ရှောက်စေခြင်းကမိဆက်လက်နှင့်တကွခေရုဘိန်တို့ကိုဥယျာဉ်အရှိပေ၌ထားတော်မူ၏ကဗောကျန်အခန်းကြီး၄အငယ်၁မှ၁၆ထို့နောက်လူအာရန်သည်မယားဧဝနှင့်ဆက်ဆံသဖြင့်ဧဝသည်ပဒိတ်တရေဆွဲယူ၍ကာဣနကိုဖွားမြင်လျှင်သာဝရဖျား၏လူကိုငါရပြီဟုဆိုလေ၏တပံသူညီအာဘေလကိုဖွားမြင်လေ၏အာဘေလကသိုးထင်းဖြစ်၏ကာအီနာကလေလုတ်တော်သူဖြစ်၏အချိန်စေသောအခါကာအီနာသည်ထာဝရဘုရားထံပူဇော်တကားမှုမြေအသီးကိုဆောင်ခဲ့၏အာဘေလသည်လည်းမိမိတိုးစုတွင်အူဖွာသောသားအချို့နှင့်တိုးစီဥကိုဆောင်ခဲ့၏ထာဝရဘုရားသည်အာဘေလနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူ၏ကာအီနာနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူထိုကြောင့်ကာဣနာသည်အလွန်စိတ်ဆိုး၍မျက်နှာပြက်လေ၏ထာဝရဘုရားကလည်းတင်းသည်အပေကြောင့်စိတ်ဆိုးသည်။အပေကြောင့်မျက်နှာပြက်သည်။တင်းသည်ကောင်းမွန်စွာပြုလျင်အခွင့်မရလောကောင်းမွန်စွာမပြုလျင်အပြစ်ဖြေသောရစ်ကောင်သည်တကားနာမှဝတ်လျက်ရှိ၏သူသည်တင်းအလိုသို့လိုက်၍တင်းသည်သူ့ကိုအုပ်ဆိုးရမည်ဟုကာဣနာကိုမိန့်တော်မူ၏ကာအီနာကလည်းလေတို့တွားချကုန်အံ့ဟုညီအာဘေလကိုခေါ်၍လေတို့ရောက်သောအခါညီအာဘေလကိုရံပက်ပြု၍တတ်လေ၏ထာဝရဘုရားကလည်းတင့်ညီအာဘေလသည်အဘယ်မှရှိသနည်းဟုကာအီနာကိုမေးတော်မူလျှင်အကျွန်ုပ်မသိပါအကျွန်ုပ်သည်ညီကိုစောင့်ရသောသူဖြစ်ပါသလောဟုလျှောက်ဆို၏ဘုရားသခင်ကလည်းတင်သည်အဘယ်သို့ပြုပြီးသနည်းတင်ကြီးအသွေးအတန်ဒီမြေတဲကငါကိုအော်ဟစ်လျက်ရှိသည်တကားဒို့ဖြစ်၍တင်ကြီးဤအသွေးကိုခံယူခြင်းကမိမိပါဇက်ကိုဖွင့်သောမြေကြီးဤချိန်ချင်းကိုတင်သည်ခံရသောကြောင့်ယခုမှစ၍မြေ၌လှုပ်သောအခါပဂတိအတိုင်းအတိနှံကိုမရရမြေကြီးပေါ်မှာပြေးရသောသူအယက်ယက်လျရသောသူ
ဖြစ်ရလိမ့်မည်ဟုမိန့်တော်မူ၏။ကာဤနာကလည်းအကျွန်ုပ်အပြစ်တည်းမဖြေနိုင်အောင်ကြီးပါသလိုအကျွန်ုပ်ကိုမြေကြီးပြင်မှယနေ့နှင်ထုတ်တော်မူပြီးမျက်နာတော်ကိုလည်းမမြင်ရမြေကြီးပေါ်မှပြည့်ရသောသူအယက်ယက်လျက်သောသူဖြစ်ပါမည်။တွေ့သည်မြသောသူတို့သည်အကျွန်ုပ်ကိုတပ်ပါလိမ့်မည်ဟုသာရဖျားကိုလျှောက်ဆို၏။သာရဖျားကလည်းတို့ဖြစ်၍ဂိုင်းနကိုတတ်တော်သူမည်ဒီကခொနဆသောအပြစ်ဒဏ်ကိုခံရလိမ့်မည်ဟုမိန့်တော်မူပြီးလျှင်ဂိုင်းနကိုတွေ့တော်သူတစုံတယောက်မျှမတတ်စေခြင်းဟာသာရဖျားသည်သူ၌အမှတ်ပေးတော်မူ၏။ကိုင်းနာဒီသာရဖျားထံတော်မှထွက်သွား၍အေဒင်ပြည်အရှိနောဒပြည်တွင်နေလေ၏ရှင်မတက်ခေဝန်ကျန်အခန်းကြီးနှင့်အငယ်သစ်မှ၈ယူဒာပြည်ဘဲလင်မြို့၌ဟေရုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှမာကုပညာရှိတို့သည်အရှိပြည်ကယေရုရှလင်မြို့သို့ရောက်လာကြလျှင်ယခုဖွားမြင်သောယူဒာပြည်သည်အဘယ်မှရှိတော်မူသနည်းအရှိပြည်၌သူ၏ကျယ်ကိုငါတို့မြင်ရသည်ဖြစ်၍ဖူးတွေ့ပူဇော်ခြင်းကရောက်လာပြီဟုမေးမြန်းပြောဆိုကြ၏ထိုစကားကိုကြားလျှင်ဟေရုမင်းကြီးသည်ယေရုရှလင်မြို့သူမြို့သားအပေါင်းတို့နှင့်တကွစိတ်ပူပန်ခြင်းတို့ရောက်သည်ဖြင့်ယေပရောဟိအကြီးတို့နှင့်လူတို့တွင်ကြံပြူเสียရှိသည်များတို့ကိုစုဝေးစေ၍ခရစ်တော်ကိုအဘယ်ရက်မှဖွားမြင်လိမ့်မည်နည်းဟုမေးမြန်းတော်မူ၏ထိုဆရာတို့ကလည်းပရောဖက်တူဦးရေးထားသောအချက်ဟူမူကားအိုယူဒာပြည်ဘဲလင်မြို့အစိုးရသောယူဒာမြို့တို့တွင်တင်ဒီမြို့ငယ်မြို့ရုံမဟုတ်အကြောင်းမူကားငါဤလူစုဣဒရီလာမျိုးကိုအုပ်ဆိုးရသောသခင်သည်တင်ဤအထဲမှပေါ်ထွန်းလက်တန့်ဟုကြမ်းလာရှိပါ၏ထို့ကြောင့်ယူဒာပြည်ဘဲလင်မြို့၌ခရစ်တော်ကိုဖွားမြင်ရပါမည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ၏ထိုအခါဟေရုမင်းကြီးသည်မာကုပညာရှိတို့ကိုမထင်မရှားခေါ်၍ကျယ်ပေါ်ထွန်းသောအချိန်ကာလကိုစိတ်စိတ်မေးမြန်းပြီးမှတင်တို့တွား၍ထိုသူငယ်ကိုစူးစမ်းရှာကြပါတွေ့လျင်ငါထံသို့ပြန်လာ၍ငါလဲထိုသူငယ်ကိုဖူးတွေ့ပူဇော်ရအောင်ကြားပြောကြပါဟုမှားထားတော်မူလျက်ဘဲလင်မြို့သို့ဆေလွတ်လေ၏ထိုသူတို့သည်မင်းကြီးစကားကိုနာခံပြီးလျင်ထွက်သွားကြ၍အရှိပြည်၌မြင်ရသောကျယ်သည်သူတို့ရှိကတော်သည်ဖြင့်သူငယ်တို့ရှိရာရပ်ပေါ်သို့ရောက်၍တည်လျက်နေ၏ထိုကျယ်ကိုမြင်ပြန်သောအခါအလွန်ဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်တို့ဝင်လေသောမေရောမာရိနှင့်တကွသူငယ်တော်ကိုတွေ့မြင်လျှင်ပြောက်ကိုကိုးကွယ်၍မိမိတို့ဗန္တန်ဥစ္စာတို့ကိုဖွင့်ပြီးမှလောဘန်နှင့်မုရန်တိဟုသောနန္ဒာမျိုးကို၎င်းရွှေကို၎င်းဆက်ကပ်ပူဇော်ကြ၏နောက်မှဟေရုမိကြီးထံသို့မပြောင်းရမီအကြောင်းအိမ်မက်တွင်ဗျာဒိတ်တော်ကိုရ၍မိမိတို့ပြည်သို့အခြားသောလမ်းဖြင့်ပြန်သွားကြ၏ထိုသူတို့သွားကြသည့်နောက်ယောသတိအိမ်မက်ကိုမြင်းဒီမှာသာရဖျားဤကောင်းငင်တမန်ဒီထင်ရှား၍တင်ထလောမေတော်နှင့်သူငယ်တော်ကိုဆောင်ယူပြီလင်အဲဂုတုပြည်သို့ပြေး၍တပန်းငါပြောဆိုသည့်တိုင်အောင်ထိုပြည်၌နေလောဟေရုမင်းကြီးသည်သူငယ်တော်ကိုတန်းအံ့သောငါရှာလိမ့်မည်ဟုဆိုလေ၏ထိုအခါယောသတိထား၍မေတော်နှင့်သူငယ်တော်ကိုညအချိန်၌ဆောင်ယူပြီလင်အဲဂုတုပြည်သို့ထွက်သွား၍ဟေရုမင်းကြီးအနေဆရောက်တည်တိုင်အောင်ထိုပြည်၌နေလေ၏ဤအကြောင်းအရာကငါသားကိုအဂရုပြည်မှငါခေါ်ခဲ့ပြီဟုသာဝရဖျားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံပြီးအကြောင်းဒီထိုအခါဟေရုမင်းကြီးသည်မာကုပညာရှိတို့လှဲ့ပြားသည်ကိုသိလျင်ပြင်းစွာအမျက်ထွက်၍လူကိုဆေလွတ်သည်ဖြင့်မာကုပညာရှိတို့၌စိတ်စိတ်မေးမြန်းပြီးသောကျေဤအချိန်ကာလကိုထောက်၍ဘဲလင်မြို့မှစသောကြီးလက်ရှိသည်များတို့၌နှစ်အရွယ်မှစ၍ထိုအရွယ်အောက်ရှုပ်သောသူငယ်ယောက်ျားအပေါင်းတို့ကိုတတ်စေ၏ပရောဖက်ယေရမိဟောဘူးသည်ကယာမအရ၌တီးစွာသောညီးတွန်းငူကြွေးမိတန်းချင်းအတန်ကိုကြားရ၍
ရာခေလသည်မိမိသားတို့မရှိသောကြောင့်ငို၍စိတ်မပြေနိုင်ဟုသောစကားသည်ထိုအခါ၌အမှန်ကျသည်ဆာလံချံအခန်းကြီး2အငယ်1မှ12လူမျိုးတို့သည်အဘယ်ကြောင့်ယုံရင်ခတ်ပြုကြသနည်းလူစုတို့သည်အဘယ်ကြောင့်အချီးနှီးကြံစီကြသနည်းလောကီရှင်ဘုရင်တို့သည်ထားကြ၍မူးမတ်အရာရှိတို့လည်းဒါဝရဖျားနှင့်ခရစ်တော်ကိုယံပဲ့ပြုလျက်သူတို့ချီနှောင်ခြင်းကိုဖြေကြကုန်အံ့ချီနှောင်သောကျိုးတို့ကိုပယ်ကြကုန်အံ့ဟုသင်ဖွဲ့ကြ၏ကောင်းကင်ဘုံ၌ထိုင်တော်မူသောသူသည်ပြုံးရယ်၍ဒါဝရဖျားသည်သူတို့ကိုကဲ့ရဲ့တော်မူ၏ထိုအခါအမျက်တော်ထွက်၍သူတို့ကိုမိန့်တော်မူမည်ပြင်းစွာသောအမျက်တော်နှင့်သူတို့ကိုပူပန်စေတော်မူမည်ငါ၏ရှင်မြင်းကိုတန်ရှင်းသောဇီးအုံတောင်တော်ပေါ်မှငါကိုယ်တိုင်ဗိသိက်ပေးပြီဟုမိန့်တော်မူ၏ဗျာဒိတ်တော်အချက်ကိုငါပြန်ချားပြီအံဒါဝရဖျားကတင်ဒီငါသားဖြစ်၏ယနေ့ပင်တင့်ကိုငါဖြစ်ပွားစေပြီငါကိုတောင်းလို့လူအမျိုးမျိုးတို့ကိုတင်းဤအမွေဥစ္စာဖို့ငါပေးမည်မြေကြီးဆွန်းတိုင်အောင်ပိုင်ထိုက်သောအခွင့်ကိုလည်းငါပေးမည်တင်းဒီသူတို့ကိုတန်လှန်တန်နှင့်အုပ်ဆိုး၍မြေအိုးကိုခွဲဖြဲတကဲ့သို့ခွဲဖြဲလိမ့်မည်ဟုငါအားမိန့်တော်မူပြီတို့ဖြစ်၍ရှင်ပြန်တို့ပညာတိရှိကြလောလောကီမင်းတို့ဆုံးမခြင်းကိုခံကြလောကြောက်ရွံ့သောစိတ်နှင့်ထာဝရဖျား၏အမှုတော်ကိုထမ်းရွက်၍တုန်လှုပ်ခြင်းနှင့်ဝမ်းမြောက်ကြလော။သားတော်ကိုနမ်းကြလော။သို့မဟုတ်လင်အမျက်တော်ထွက်၍တင်တို့သည်လမ်း၌ပျက်စီးခြင်းသို့ရောက်ကြလိမ့်မည်။အမျက်တော်သည်ချက်ချင်းထွက်လိမ့်မည်။သားတော်ကိုကူးစားသောသူအပေါင်းတို့သည်မင်္ဂလာရှိကြ၏။